ပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ dentist တယောက်အတွက်မရှိမဖြစ်ပစ္စည်းလေးတစ်ခုဖြစ်တဲ့ Ivoclarvivadent ကနေထုတ်လုပ်ထားတဲ့ OptraScuplt starter kit လေးကိုအမောက်စင်းလုပ်ပြပေးပါမှာဖြစ်ပါတယ်။အမောက်စင်းမလုပ်ခင်မှာ OptraScuplt starter kit လေးရဲ့အကြောင်းကိုအနည်းငယ်ရှင်းပြချင်ပါတယ်။ Composite filling လုပ်ရမှာ material များကို stick လုံးဝမဖြစ်စေတဲ့ non stick system ဖြစ်တဲ့အပြင်အသုံးပြုရလဲကိုတဲ့ Composite filling instrument လေးဖြစ်ပါတယ်။ဒီ starter kit လေးကဆိုလို့ရှိရင်เนาะသူကposterior အတွက်အသုံးပြုတာဖြစ်ပါတယ်။ခြေသွားမှာ filling လုပ်တဲ့အချိန်မှာ pushing နဲ့ padding ကအသုံးပြုအောင်လဲ two surface anatomy တိုင်းရရှိနိုင်တာဖြစ်တော့လေ posterior မှာဆိုလို့ရှိရင်တော့လုံးဆောင်ရတဲ့အဆင့်နဲ့ပိုပြီးများပါတယ်ခင်ဗျ။ဒါဆိုလို့ရှိရင်တော့ဒါကျွန်တော်တို့နှစ်ဖက် double side အသုံးပြုလို့ရ instrument တစ်ခုပါတယ်ပေါ့နော်။ပြီးတော့ဒီ instrument လေးနဲ့အတူတူတွဲပြီးတော့သုံးလို့ရမယ်။ကျွန်တော်ဒီ tips တွေ reusable tips တွေပါတယ်။သူကကျတော့ဒီ OptraScuplt အစောမှတ်ပတ်နဲ့မတူအားကြသူ့ရဲ့ tips လေးကမတူဘူးပေါ့နော်။ဒီမှာဆိုလို့ရှိရင် tips လေးကသူက3မျိုးပါတယ်ball type နောက်ပြီးတော့လို့ရှိရင် chisel type ပြီးလို့ရှိရင် pointed tip ဆိုပြီးတော့သူက3မျိုးပါတယ်ပေါ့နော် ball type က ball tip က20 chisel tip က20နောက်ပြီးလို့ရှိရင် pointed tip က20ဆိုတော့အခု60ပါတယ်ပေါ့ okay ဒါပထမဆုံးအနေနဲ့ဒါ pointed tip ပေါ့နော်ဒီ pointed tip လေးอ่ะဆိုလို့ရှိရင်ကျွန်တော်ဒီဟာလေးကိုအသုံးပြုပြီးတော့အသုံးပြုမယ်ဆိုလို့ရှိရင် occlusal surface ပေါ်မှာရှိရဲ့အချိုင်အနက်စသဖြင့် anatomy ကိုကျွန်တော်အသေးစိတ်ပုံဖော်နိုင်တယ်နောက်ပြီးတော့လို့ရှိရင်နောက်ထပ် type လေးတစ်ခုကကြတော့ဒီက chisel type ပေါ့နော်ဒီ chisel type လေးอ่ะဆိုလို့ရှိရင်เนาะသူဒီ chisel type လေးကိုအသုံးပြုမယ်ဆိုလို့ရှိရင်သူက occlusal surface anatomy တိုင်းအဝိုင်းအဆောင်အစင်ကြောင်စသည်တွေကိုအသေးစိတ်ပုံဖော်နိုင်တာဖြစ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ကတော့ ball type လေးပေါ့နော်ဒီ ball type လေးကိုကျွန်တော်တို့အသုံးပြုမယ်ဆိုတာကဒီ filling လုပ်ပြီးရလာတဲ့တွားရဲ့ occlusal surface anatomy တိုင်းအချက်သေးသေးလေးကအစပုံစံတူရရှိစေတဲ့အသေးစိတ်ပုံဖော်နိုင်တာဖြစ်ပါတယ်ခင်ဗျအဲ့တော့ composite filling လေးကိုအမှန်တကယ်အကောင်းဆုံး instrument လေးဖြစ်တဲ့ဒီ OptraScuplt starter kit လေးကိုအသုံးပြုပြီးတော့တည်တဲ့လှပတဲ့ finishing ကိုရယူလိုက်ကြပါစို့ခင်ဗျအခြေစများတင်ပါတယ်ခင်ဗျ